ွားမယ်ဆိုလို့ရှိရင်ဖြင့်သောတာပန်တည်တယ်လို့ဟောမရဒါဖြင့်ဒီဓမ္မတွေဘာရည်ကြည့်ပါလိမ့်မလဲလို့မေးတဲ့အခါကျလို့ရှိရင်ဖြင့်သက္ကာယဒိဋ္ဌိဆိုတဲ့မိစ္ဆာဒိဋ္ဌိပြုတ်ဖို့ရည်ကြည့်အဲ့တော့မိစ္ဆာဒိဋ္ဌိဆိုတဲ့သက္ကာယဒိဋ္ဌိမိစ္ဆာဒိဋ္ဌိမပြုတ်တာဘာကြောင့်ပါလိမ့်မလဲလို့မေးတဲ့အခါကျတော့သမာဓိဋ္ဌိမဖြစ်လို့ဒါဖြင့်ဒီဓမ္မတွေဟာသမာဓိဋ္ဌိဖြစ်အောင်ဆရာသမားကကူညီလို့ဒီဓမ္မတွေကပဋိသမ္မစင်ညာနဲ့သတိတရားပညာတရားနဲ့ခန္ဓာကြည့်ကြမယ်ဆိုလို့ရှိရင်သမာဓိဋ္ဌိဖြစ်ပါလိမ့်မယ်လို့မှတ်ရမယ်သမာဓိဋ္ဌိဖြစ်ဖို့ရည်ဒီဒကာဓမ္မတို့ကိုကိုယ်တိုင်ကြံစီလို့ဖြစ်တဲ့ရေးမဟုတ်ဘူးကလျာဏမိတ်တ်ဆရာကောင်းသမားကောင်းရမှသမာဓိဋ္ဌိဖြစ်တဲ့ရေးဆိုတဲ့ဥစ္စာမှတ်ကြပါဒါကြောင့်သောတာပန်နေရင်ကြောင့်မှသူတော်ကောင်းနဲ့မပေါင်းသင်ရင်သောတာပန်မတည်နိုင်ပါဘူးကွာဘုရားကဟောထားတယ်သစ္စာတရားမနာရလို့ရှိရင်လေသောတာပန်မတည်ပါဘူးกว่าနှလုံးသစ္စာတရားနာရညာတော့လေသမာဓိဋ္ဌိမဖြစ်လို့ရှိရင်လေသောတာပန်မတည်နိုင်ပါဘူးกว่าသစ္စာတရားနာထားရင်လည်းမပြီးသေးဘူးသမာဓိဋ္ဌိဖြစ်တဲ့ညာနဲ့သစ္စာညာနဲ့ခန္ဓာကြည့်လိုက်တဲ့အခါကျလို့ရှိရင်သမာဓိဋ္ဌိဖြစ်လာအောင်လဲမြင်ဦးမှာပဲလို့သုံးနံပါတ်လဲမှတ်ရမှာ။ဒါကြတော့မြင်တော့မြင်ပါရဲ့မပွားများပြန်ဘူးဓမ္မအနုဓမ္မပရိပတ်တိဖြစ်တဲ့အလုပ်ကိုမပွားများပြန်ဘူးလို့ဆိုပြန်လို့ရှိရင်လဲတဲ့သမာဓိဋ္ဌိမဖြစ်ဝါသောတာပန်မတည်နိုင်ဆိုတော့သောတာပန်တည်ခြင်းအကြောင်းကအင်္ဂုတ္တမြာမှာ၄ပါးဟောပြထားတဲ့တွေ့ယနေ့တော့ဖြင့်ဒကာဓမ္မတို့ဒါရကတို့ခေမကတို့ဝတ္ထုကိုနောက်မှထားပြီးခေမကတို့ဒါရကတို့ဉာဏ်ကြီး60တို့ဘာကြောင့်သောတာပန်တည်သွားတယ်ဆိုတဲ့ဥစ္စာကိုသိရဖို့အရေးဟာဖြင့်ဩသမာဓိဋ္ဌိဖြစ်လို့ပဲလို့ဆုံးဖြတ်ချက်ချပါနော်မှန်ပါဗျာအဲဒီသမာဓိဋ္ဌိဖြစ်အောင်ကိုလေးလေးစားစားနဲ့ဒကာဓမ္မတွေနားထောင်ကြစို့နားထောင်ကြစို့ဆိုတော့ဝိညာဏဘိက္ခွေဘိက္ခုအနိစ္စံအနိစ္စံအနိစ္စံဝိညာဏံတိပတ္တိတာယံဘိက္ခုတမာဓိဋ္ဌိတမာပတ္တံနိဗ္ဗိန္တိဒီလိုသံယောပါဠိတော်ကြီးမှာဟောပြီးဒီကလာထားပြန်တော့ဘိက္ခွေယံတို့ဘိက္ခုယံတိဝိညာဏမင်းတို့သဏ္ဍာန်၌ဖြစ်တဲ့စိတ်ဟုသည်မြတ်အနိစ္စံအနိစ္စဖြစ်သောစိတ်တံစိတ်ကိုအနိစ္စဖြစ်တဲ့စိတ်အနိစ္စအနိစ္စဝိညာဏံတိဩအနိစ္စဝိညာဉ်ပါလားအနိစ္စဝိညာဉ်ဆိုတာအနိစ္စပါလားလို့ပတ်တန်းတိရှုကြကုန်ပြီဒီစိတ်ကလေးကပထမတော့စိတ်ကလေးပဲတဲ့ဒီစိတ်ကလေးကိုဩအနိစ္စစိတ်ကလေးပျောက်ပြတ်သွားတာလေးမြင်လိုက်တော့ဩစိတ်ဆိုပေမဲ့လည်းအနိစ္စပါလားစိတ်ဆိုတာအနိစ္စပါလားအပေါ်တုန်းကစိတ်နောက်ကြတော့သူဒီကားလို့ဆိုလို့ရှိရင်ပျောက်ပြက်ပြီးပြသွားတော့သူ့လက္ခဏာပြသွားတယ်။ဒါဖြင့်ပြတာကဝိညာဉ်စိတ်နောက်ရန်နဲ့ဆိုင်ကြည့်လိုက်တဲ့အခါကျတော့သူမမြဲတဲ့လက္ခဏာပျောက်ပြက်တဲ့လက္ခဏာဒါလေးသူပြသွားတယ်။အဲဒီကဲလို့ပြသွားတဲ့အခါကျတော့အနိစ္စဝိညာဏံတိပတ္တိ။ဩဝိညာဉ်ဆိုတဲ့စိတ်ဟာအနိစ္စပါလားလို့ကိုယ်ကရှုလိုက်မိပါတယ်။အနိစ္စစိတ်ကလေးကိုအနိစ္စလို့ရှုလိုက်မိပါလေ။သာယံဟောတိသမာဓိဋ္ဌိ။သာယံထို့သောအနိစ္စစိတ်ကိုအနိစ္စစိတ်ပဲလို့ရှုလိုက်ခြင်းသည်သမာဓိဋ္ဌိသမာဓိဋ္ဌိမြည်၏။ဓမ္မရတာပဲ။အနိစ္စစိတ်ကိုအနိစ္စစိတ်လို့အမှန်ကမြင်လိုက်လို့ရှိရင်ဖြင့်သမာဓိဋ္ဌိဖြစ်ပါပြီ။တက္ကရာဓိဋ္ဌိနဲ့မိစ္ဆာဓိဋ္ဌိရှင်းပြပြီ။သဘောကျလား။ဒါဖြင့်အာလမ်ဓဃာရမတို့ကိုယ်ခန္ဓာကိုယ်ထဲမှာစားကျင်တဲ့စိတ်ကလေးပေါ်လာတယ်။ဝှစ်ကျင်တဲ့စိတ်ကလေး၊သွားကျင်တဲ့စိတ်ကလေးပေါ်လာတယ်။ထို့ကဲ့သို့ပေါ်လာတာလေးကိုဒကာကျေဒကာတက်တို့က
ချက်နဲ့ကြည့်လိုက်ခုနကစားကြတဲ့စိတ်ကလေးရှိမရှိကြည့်လိုက်ဘာတွေ့သေးတော့မရှိတာပဲတွေ့မရှိတာပဲတွေ့လိုက်တော့ဩစိတ်ဆိုတဲ့တရားလေးဟာပေါ်လုံးကစိတ်ကြည့်တော့မရှိတာတွေ့ပေါ်လုံးကတော့ကြည့်လိုက်တဲ့အခါကျမရှိတာတွေ့တော့ဩစိတ်ဟာမရှိတာပဲစိတ်ဟာမရှိတာပဲလို့မသိဘူးလားသိပါဘူး။အင်းစိတ်ဟာဆိုတာကဖြစ်တာသိတာ။မရှိတာပဲလို့သိတာကစိတ်ပြတ်တာကိုသိ။အော်စိတ်ဟာမရှိတာပဲကိုလို့သိလို့ရှိရင်ဖြင့်မိမိသဏ္ဍာန်ဖြစ်တဲ့စိတ်ဟာမရှိတာသိခဲ့လို့ရှိရင်ဖြင့်အဲ့ဒါတရားကြွတစ်တူတမာဓိရှိလို့မှတ်လိုက်ပါဦး။မှန်ပါဘူး။စိတ်ကလေးဖြစ်တယ်နော်။ဖြစ်ပြီးကြည့်လိုက်တဲ့ဉာဏ်နဲ့ကြည့်လိုက်တဲ့အခါကျတော့မရှိတော့ဘူး။ဒါဖြင့်ဩစိတ်ဆိုတဲ့ဥစ္စာဖြစ်တာကြီးလိုက်တော့မရှိတာတွေ့ဒါဖြင့်စိတ်ဤမရှိတာတွေ့တယ်စိတ်မရှိတာတွေ့တယ်ဆိုသဖြင့်ဩဒီမရှိတတ်တဲ့တရားကိုမရှိဘူးလို့တွေ့ခြင်းကြောင့်ဒါအမှန်တွေ့တာပဲလို့ဆိုသောကြောင့်အမှန်သိတာပဲလို့ဖြစ်သွားသောကြောင့်တာယံဟောတိတမာရိရှိအယံဤတို့စိတ်မရှိတာကိုမြင်ခြင်းတွေ့သမာဓိရှိသမာဓိရှိမဲ့ခင်မြည်ဒီဟောတိဖြီးဩဒါပြမိစ္ဆာဓိရှိပြေးပြီမိစ္ဆာဓိရှိပြေးပြီအင်းဒါပြဒါကျင်တဲ့စိတ်ပေါ်လာလဲချိပေသူများညူစင်တဲ့စိတ်ကလေးပေါ်လာရင်တန်လျာရှိတဲ့စိတ်ကလေးပေါ်လာရင်ချိပေလိုက်ချိပေလိုက်တော့ဒကာကျော်ဒကာတက်တို့ဘာတွေ့မရှိတာတွေ့ဩဒါဖြင့်စိတ်ဟာမရှိတာလမ်းဆုံးစိတ်ဟာပဲလမ်းဆုံးမှာမရှိတာလမ်းဆုံးတာကိုသိလိုက်တော့ဩဝိညာဏအနိစ္စနဲ့သွားကြိုက်ဝိညာဏအနိစ္စအနိစ္စဖြစ်တော့ဝိညာဏဝိညာဉ်ပဲဝါစိတ်ပဲဩစိတ်ဟာအနိစ္စပဲတမာပတ္တံစိတ်တံဘိက္ခေဝိညာဏဝိညာဏအနိစ္စအနိစ္စဝိညာဏနိပတ္တိဩဒီဥစ္စာဒီအနိစ္စစိတ်ပဲလို့သိလိုက်ပါလေအနိစ္စစိတ်ကိုအနိစ္စစိတ်လို့ပဲသိလိုက်အဲ့ဒါတမာရိရှိတယ်အနိစ္စစိတ်ကိုအနိစ္စလို့သိရင်တမာရိရှိလို့ဒကာဓမ္မတွေသိချာမှတ်ထားပါအဲ့ဒီတော့ဘုဒ္ဓနာမှာဒကာဓမ္မတွေသိတဲ့အချိန်စိတ်ဟာဒကာကျော်ဒကာသစ်တို့အမျိုးမျိုးပေါ်နေပေါ်ကျင်တာပေါ်ပါကြီးပေါ်တာကိုမကြောက်ပါနဲ့အနိစ္စလို့မသိမှကြောက်ပါအနိစ္စလို့မသိလို့ရှိရင်ဖြင့်ငာရင်လည်းဝင်လာလိမ့်မယ်မသိတဲ့အဝိဇ္ဇာရင်လည်းငာရင်ဝင်လာမယ်ဆိုတဲ့ဥစ္စာကငါစိတ်ရင်လည်းဒိဋ္ဌိနဲ့ဆွဲကျင်ဆွဲပြလိုက်တို့မဟုတ်မသိကိုမသိလိုက်ဘူးကိုယ်စိတ်မှကိုယ်မသိလိုက်တဲ့တဘောပေါ်လာလို့ရှိရင်လည်းအဝိဇ္ဇာကဝင်ပလိုက်ဒါဖြင့်ဒကာဓမ္မတို့ဒီလိုယူကြပါစို့ဒကာဓမ္မတို့သဏ္ဍာန်ဘယ်စိတ်ပဲပေါ်ပေါ်ပေါ်ခြင်းသာပေါ်ပါပုထုဇဉ်သဏ္ဍာန်ပုထုဇဉ်စိတ်မှတပါးတခြားဘာမှပေါ်စရာမရှိဘူးလို့မှတ်ပါတခြားဘာမှပေါ်စရာမရှိတော့ဘူးပေါ်တဲ့စိတ်ကလေးကိုဒကာဓမ္မတွေကပေါ်တဲ့စိတ်ကသူအရင်ပေါ်မှာပဲရှိမရှိကြည့်တာဒီနောက်မှာပေါ်မှာပေါ်တဲ့စိတ်ကရှိမရှိကြည့်တာကနောက်မှာပေါ်တော့တတ္တဝဇန္တာမှာလည်းနှခုကလည်းမဖြစ်ကောင်းဘူးပေါ်တဲ့စိတ်ရှိနေလို့ရှိရင်နောက်ကရှိမရှိကြည့်တဲ့ညာလဲညာစိတ်လည်းမပေါ်နိုင်ပါဘူးဒါကြောင့်ဒကာဓမ္မတို့အနိစ္စဘိက္ခူဝိညာဏဘိက္ခူယံတို့ဘိက္ခူတန္တရာဘဲကိုကြောက်တဲ့ပုဂ္ဂိုလ်သည်အနိစ္စအနိစ္စဖြစ်သောဝိညာဏစိတ်ဝိညာဉ်ကိုအနိစ္စဝိညာဏံတိအနိစ္စစိတ်ဟု၍ပတ္တန်တိမြင်ကြကုန်၏အနိစ္စစိတ်ပဲလို့မြင်လိုက်တယ်နောက်ကရှုလိုက်တဲ့အခါကျတော့ဒီစိတ်ဟာအနိစ္စရောက်သွားပါဘို့လို့သိလိုက်ပါလေသာယံဟောတိတမာရိတိအယံဤတို့ပျောက်သွားတာမြင်လိုက်ခြင်းသည်စိတ်ကလေးပျောက်သွားတာမြင်လိုက်ခြင်းသည်တမာရိတိအမြင်သည်ဝါမက်ဆိုင်တဲ့အမြင်သည်သဘောကြ။ဒါဖြင့်စိတ်ပေါ်တိုင်းပေါ်တိုင်း
ကြည့်ပဲလို့ရှိရင်ဖြင့်ပေါ်လဲပေါ်လိုက်မှာမရှိတာလဲတွေးလိုက်မယ်လို့ရှိတဲ့ပုဂ္ဂိုလ်မှာဆရာဘုန်းကြီးကမှားပါတယ်မှန်ပါပါစိတ်လဲပေါ်ပါလိုက်မယ်မှန်ပါပါကြည့်လိုက်တဲ့အခါမရှိတာလဲသိရပါလိမ့်မယ်မှန်ပါပါသဘောကျစိတ်လဲပေါ်ပါလိမ့်မယ်နော်ကြည့်လိုက်တဲ့အခါမှန်ပါပါမရှိတာလဲသိရပါတယ်ဆိုတော့ဩဒါဖြင့်ဝိညာဏအနိစ္စံသွားကြိုက်တယ်မှန်ပါပါဝိညာဏဆိုတာစိတ်ပေါ်အနိစ္စံဆိုတာက၎င်းစိတ်မရှိတော့ဘူးလို့ပြောတယ်။အော်ဒီစိတ်ကလေးကအနိစ္စရောက်သွားပြီလို့နောက်ကညာနဲ့သိလိုက်လို့ရှိရင်ဖြင့်အဲ့ဒီသိတဲ့ညာဟာတမာရိရှိလို့မှတ်လိုက်ချင်ပါဘူး။အနိစ္စံဘိက္ခွေဘိက္ခုဝိညာဏံအနိစ္စံဝိညာဏံတိပတ္တိသာယံဟောတိတမာရိရှိခရကတန်ရုပ်ပါဠိတော်မှာဟောတမာရိရှိများကောမင်းတို့ကဆရာကောင်းသမားကောင်းနင်းနာရလို့ရှင်ဖြင့်မဲ့ဟာလက်ပြောက်သေးတာကမှကြာပါသေးတယ်မရမရှိနိုင်ပါဘူးလို့သေချာဟောတယ်မှန်ပါဗျာလက်ပြောက်သေးတာကမှခက်ပါသေးတယ်ဒကာရမတို့ဆရာကောင်းသမားကောင်းနင်းနာရလို့ရှင်ဖြင့်တဲ့မိစ္ဆာရိဓိထွက်ပြေးတာအစောကြီးသမာရိဓိဝင်လာတာချက်ချင်းပါပဲမှန်ပါဗျာကဲဆောကျင်တဲ့စိတ်ကလေးပေါ်လာတယ်ဒကာသေးတို့ဒကာအောင်တို့ကတွေ့လိုက်တယ်ဘယ်ရှိမရှိနောက်စိတ်နဲ့တွေ့လိုက်စမ်းဘုရားမရှိတာတော့မေးတော့စိတ်မရှိတာတပည့်ကြစိတ်မရှိတော့ဟိုးတဲ့ဩစိတ်ဆိုတာကအနိစ္စမရှိတာကလက္ခဏာအနိစ္စလက္ခဏာမရင်စိတ်ကအနိစ္စနော်စိတ်ကအနိစ္စရောက်မဲ့တရားပေါ့ဗျစိတ်ကဘာတော့ကြည့်လိုက်တဲ့အခါကျတော့ရောက်မရောက်ကြည့်လိုက်စမ်းကြည့်လေညာနဲ့ကြည့်တဲ့အခါကျတော့ရောက်သွားရောက်သွားတော့ဩသူဒီအနိစ္စတရားမို့သူ့လက္ခဏာပြသွားအနိစ္စတရားမို့ပါတော့သူ့လက္ခဏာပြသွားပြီလို့ဒကာကျွဲတဲ့ဒကာသစ်တို့ကမသိလိုက်ဘူးသိတာလေးပါခေါ်ကြတမာရိဓိသိတာလေးပါခေါ်ကြတမာပတ္တံနိဗ္ဗာန်တမာမဖောင့်ပြန်ပတ္တံတော့မြင်ခဲ့ပြီရှိတော့တမာရိဓိမေတ္တမာရိဓိဖြစ်ပြီးဟောတိဖြစ်ဆိုတော့တက္ကရာရိပြည့်ပြီသတ္တရာရိရောပြည့်ပြီဒကာရမတို့ဥစ္စေရာရိရောဒိဋ္ဌိဟူသည်အကုန်ပြည့်ပြီတက္ကရာနှင်ထုတ်ပြစ်တံနဲ့ရေတော်မြင့်နှင်ထုတ်ပြစ်တံနဲ့ကျန်တဲ့62ပါးသောဒိဋ္ဌိတွေအကုန်ပြည့်ဒါဖြင့်စိတ်ကလေးပေါ်လာလို့ရှင်ဩအနိစ္စပေါ်လာပြီကြည်လိုက်ညံနေတာကြီးညာနဲ့ကြည့်လိုက်ရှင်ရှိသေးရဲ့မရှိရင်လက္ခဏာပေါ်လာဘာကြောင့်ပေါင်းလိုက်စိတ်ပေါ်တော့ကအနိစ္စနောက်မရှိတာမြင်လိုက်တာကလက္ခဏာအနိစ္စရဲ့လက္ခဏာကိုမြင်ပါသဘောပါဘယ်လိုလက္ခဏာမြင်ဒါဖြင့်ရှေ့ပိုင်းကအနိစ္စနဲ့လက္ခဏာနောက်ပိုင်းကမြင်တာကသမာဓိဖြစ်ဒါဖြင့်အနိစ္စလက္ခဏာကိုမြင်တော့ချောနောက်မြင်မှုသည်သမာဓိတ္ထိလို့မှားသိကြပါလားဩတော်တော်လေးကိုဒကာရမတွေကတလုံးနဲ့ကိုပဲရှင်းတဲ့ရှင်းပြောနေတယ်ဒီစိတ်ကလုံးပြောလိုက်လို့ရှင်ဒကာကျွဲဒကာသစ်ဒကာအောင်တို့အထူးတူပဲနော်ကဲပြန်ပြောပါဦးမယ်ဒကာရမတို့သန္တမဖြာဆိုဝန်းထဲမှာစားကျင်တဲ့စိတ်ကလေးပေါ်လာတယ်ဒကာရမတို့ဒါပါလေးပါလေစားကျင်တဲ့စိတ်ကလေးဒါပြန်သူဟာအနိစ္စပေါ်လာတာပဲအနိစ္စပေါ်လာတာပဲသဘောကျရဲ့ဒါတပည့်တွေကြားဘူးတာနဲ့တခြားစီဖြစ်နေပါပေါ့လားဆိုတော့အနိစ္စဆိုတာမရှိတာဒါတပည့်တွေကကြားဘူးပါလေခင်ဗျာအခုတော့ပေါ်တဲ့စိတ်ကလေးကိုအနိစ္စလို့ရှင်ဖျားကဟောနေတယ်ဆိုတော့အိုးဒကာဓမ္မတွေညံမပြားပါနဲ့အနိစ္စရောက်မဲ့တရားပေါ်လာတယ်လို့မှတ်ထားပါသဘောကျဘာပေါ်လာပါအနိစ္စရောက်မဲ့တရားပေါ်လာတယ်အနိစ္စရောက်မဲ့တရားပေါ်လာတာမှမသိလို့ရှိရင်အနိစ္စရောက်တဲ့လက္ခဏာကိုဘယ်သူမှသိမှာမဟုတ်ဘူး။မှန်ပါဗျာ။သိနိုင်မှာမသိနိုင်ပါဘူး။အနာပေါက်တာမှမသိတဲ့ပုဂ္ဂိုလ်ကအနာပြောက်တာသိလိမ့်မယ်ဆိုတာဘယ်တော့မှမတွေးချင်ဘူး။မှန်ပါဗျာ။အနာပေါက်တာမသိတဲ့ပုဂ္ဂိုလ်ကအနာပြောက်တာကိုမသိနိုင်ပါဘူး။မသိနိုင်ဘူးဆိုတာသိရပါလား။မသိနိုင်ပါဘူး။ဒီမှာလဲအနိစ္စပေါ်လာတာမှမသိလို့ရှိရင်အနိစ္စလက္ခဏာကိုမသိဘူး။မှန်ပါဗျာ။သဘောကျအနိစ္စပေါ်လာတာမှမသိလို့ရှိရင်အနိစ္စလက္ခဏာကိုမသိပါဘူး။ဒါဖြင့်ဩဒိဋ္ဌာပေါ်လာလို့ရှိရင်ဒါအနိစ္စတရား။အဲ့ဒီပေါ်တော့ငါလဲဒါပေါ်လာတာခွန်ကြီးကပြောတာပါပေါ်သူပေါ်နေတယ်ခင်ဗျားတို့အသိလည်းမလာသေးပါဘူး။မှန်ပါဗျာ
တို့တော့သူရှိကပေါ်သွားတာအိဋ္ဌာတရားလေးကိုပတ်ထားတယ်။နောက်ကြည့်လိုက်တဲ့အခါကျတော့ဒဂရမတို့ရှိသေးရဲ့မရှိတော့ဒဂရမတို့ဘာတွေ့လုံးဆိုလို့ရှိရင်ဖြင့်လက္ခဏာကိုတွေ့တယ်။ကြည့်လိုက်တော့ဘာတွေ့ဘဒုဤလက္ခဏာတွေ့တုံးလို့လိုက်လိုက်တော့မှဩအနိစ္စလက္ခဏာသွားတွေ့ဒါကြောင့်အနိစ္စလက္ခဏာသုဒုက္ခလက္ခဏာသုအနတ္တလက္ခဏာသုလို့ဟောတယ်အနိစ္စသုဒုက္ခသုအနတ္တသုလို့မဟုတ်ဘူးလက္ခဏာသိဖို့အရေးကြီးပါဘာသဘောပါလားဒါရင်ပေါ်လာတာဘာခေါ်ကြမလဲဒါသူကသူပေါ်နေတာအနိစ္စပေါ်နေတာနော်အနိစ္စပေါ်နေတာအဲ့တော့အနိစ္စပေါ်နေတယ်လို့ပြီးထားကြတဲ့ကောကနောက်ညာနဲ့ဓမ္မတွေကြီးလိုက်တာပေါ့ကြီးတဲ့အချိန်ကျတော့ဒီအနိစ္စတွေ့တာသူမရှိတဲ့လက္ခဏာတွေ့ဒါဖြင့်ဓမ္မတို့ပေါင်းကြပါစို့ဆိုတော့မှအော်တပည့်တို့မသိလိုက်တာကမသိတပည့်တို့မသိလိုက်တာကအနိစ္စတပည့်တို့သိလိုက်တာကလက္ခဏာသဘောကျတပည့်တို့မသိလိုက်တာကသိလိုက်တာကဟောတာကအိဋ္ဌာနဲ့လက္ခဏာကိုသွားသိအိဋ္ဌာလက္ခဏာသွားသိဒါတွေကဒကာရမတို့ဝိသုရိမတ္တခါဆရာကြီးကလည်းအိဋ္ဌာန်ဒီခန္ဓာပြင်စကခန္ဓာပြင်စကကိုဆိုတာကွာခန္ဓာပေါ်နေတော့မဆိုတာလေအိဋ္ဌာလက္ခဏာဆိုတာဘာတော့ဆိုဖြစ်ပြီးမရှိတာကလက္ခဏာကွာမရှိတာကမရှိတာကလက္ခဏာရှိတာကအိဋ္ဌာပေါ့အဲ့တော့ရှိတုန်းကတော့ဒကာဓမ္မတွေညံမမဝင်နိုင်သေးပဲကိုအဲ့တော့အနိစ္စရောက်မဲ့တရားပေါ်လာတာနောက်ဒကာသေတ္တကအောင်တို့ကညံနေကြည့်လိုက်တော့ခုနကစိတ်ကလေးပဲနဲ့တော့မရှိတာကလက္ခဏာဘဒုဤလက္ခဏာတုံးဆိုတော့အနိစ္စဤလက္ခဏာသဘောကျဘဒုဤလက္ခဏာပါလေအနိစ္စဤလက္ခဏာဆိုတော့ဩဒါဖြင့်ဒကာဓမ္မတို့ကျွတ်တို့သည်အနိစ္စနဲ့လက္ခဏာအနိစ္စလက္ခဏာဆိုတဲ့ဥစ္စာဒီလိုကွဲပြီးဒီကရာသိထားတော့မှငကိုယ်တုံးကလည်းပေါ်လာတဲ့ဓမ္မလေးကိုလည်းငါသူမစွဲတော့ဘူးအနိစ္စလေးပေါ်လာတာနောက်ပြောက်ပြက်သွားတယ်မြင်လိုက်တော့လက္ခဏာပြသွားပြီမစွဲနိုင်ဘူးလားအဲ့တော့အဖြစ်မှလည်းဒကာဓမ္မတို့တက္ကရာရှိပြုတ်ပါလေပြောက်ပြက်သွားတဲ့အခါမှာပြုတ်တာပဲဖြစ်တုန်းကလည်းဩဒါအိဋ္ဌပေါ်လာတာပဲလို့ခင်ဗျားတို့ညာနဲ့မှန်းလိုက်လို့ရှိရင်လည်းပုဂ္ဂိုလ်တ attva ရှိသေးရဲ့နောက်ပြေချာညာနဲ့ပုဂ္ဂိုလ်တ attva ပေါ်လာလည်းမဟုတ်ဘူးကြည့်လိုက်ဦးမယ်သေးသေးချာချာဆိုတော့လည်းသူ့လက္ခဏာပြသွားမရှိတဲ့လက္ခဏာပြမပြဘူးလားမရှိတဲ့လက္ခဏာပြတော့ပေါင်းလိုက်တခါကျတခါတက်တော့ကအဲဒါဖြင့်ပေါ်တုန်းကအိဋ္ဌမရှိတော့လက္ခဏာပေါင်းလိုက်ပါအဲ့ဒီအနိစ္စလက္ခဏာကိုခင်ဗျားတို့နောက်ကညာနဲ့မြင်လို့ရှိရင်တာယဟောတိတမာရိဖြစ်အနိစ္စလက္ခဏာကိုမြင်လို့ရှိရင်ဖြင့်အဲ့ဒါတမာရိဖြစ်ပဲဟိအနိစ္စလက္ခဏာမြင်တမာရိဖြစ်ကောင်းပြီတဲ့တမာမဖောက်မပြန်ပတ္တတိမြည်တာယဟောတိတာယထိုကဲ့သို့မြင်ခြင်းသည်တာယထိုကဲ့သို့မှန်ကန်မြင်ခြင်းသည်တမာရိဖြစ်တမာရိဖြစ်မြည်အော်ဒါဖြင့်ဖြစ်ပေါ်လာတာကဘာခေါ်ကြမလဲကြည့်လိုက်တော့မရှိတော့ပေါင်းလိုက်စမ်းအဲအနိစ္စလက္ခဏာကိုနောက်ညာကမမြင်ဘူးလားမြင်တဲ့ညာတမာရိဖြစ်ရှေ့ပိုင်းကအနိစ္စနဲ့လက္ခဏာနောက်ပိုင်းကရှေ့ပိုင်းကနောက်ပိုင်းကအဲဓမ္မသာလင်ဒကာဓမ္မတို့တဲ့တက္ကရာရိအစိုးကြီးကဖြုတ်ပြီးဟာဂျင်းကြီးနဲ့သာရှုလို့ရှိရင်ဖြင့်ခမားတို့တမာရိရိမဲ့ကမပေါ်ပါနဲ့ဆိုလို့မရတော့မှန်ပါပါဘုရားမျက်မှောက်ရင်ဒကာရမတွေသုံးပေါက်ရှိအောင်ပြန်ပြောပါဦးမရှင်းအောင်နော်ကဲစားခြင်းနဲ့စိတ်ကလေးပေါ်လာတယ်လောဘစိတ်ပေါ်တယ်ဆိုပါတော့ဘာပေါ်လာလဲအိဋ္ဌာပေါ်လာဘာပေါ်ကြတို့တော့ယောဂိကတာပေါ်လာတာသိပလားလို့ငါတို့ဘယ်သိမလို့လဲသိတဲ့စိတ်ကတခြားပဲနောက်မှပေါ်ရမှာနောက်ကြတဲ့အခါကျဒီစိတ်ကလေးဘုရား
သရကစိတ်တံသရကစိတ်တံတိဝဇာနာတိကိုနောက်ကသိအောင်လုပ်ခဲ့ဆိုပြီးသိအောင်လုပ်တဲ့အချိန်ကြတော့သိတဲ့စိတ်နဲ့သိနေရတော့ဘုနဲ့ကရှိတာကမရှိတော့ဘူးဘုရားမရှိသေးဘူးမရှိတော့ဘူးဘာလို့မရှိတာတော့ဆိုလို့ရှိရင်ဖြင့်တရားဓမ္မတို့အနိစ္စလေးဟာမရှိတဲ့လက္ခဏာပြသွားပြီအနိစ္စတရားဟာဒါဖြင့်အနိစ္စလက္ခဏာကိုနောက်ကမသိဘူးလားသိပါပါဘုရားအဲ့ဒါပါခေါ်ကြပါဘုရားဩသမာဓိတိဖြစ်ဖို့ဆိုတာဒီလိုပါလားပေါ်လာတာအနိစ္စမရှိတာကလက္ခဏာအနိစ္စလက္ခဏာကိုနောက်ကနေသိတာကဘုရားထို့ဒုက္ခပေါ်လာတာဒုက္ခကြည့်လိုက်တော့မရှိတာကဒုက္ခလက္ခဏာနောက်ကသိတာကပေါ်လာတာလေးကအနတ္တာအင်းကြည့်လိုက်တော့မရှိတာလက္ခဏာဟောသိတာကအဲ့ဒီသမားလေးကဘာသိကြုံဆိုတော့အနတ္တဣလက္ခဏာကိုသိတယ်နိစ္စဣဒုက္ခဣဩလက္ခဏာသိမှဒဂရမတို့မျက်မှောက်ရှိတာသိနေမယ်ဆိုလို့ရှိရင်ဖြင့်ခိုင်တာသိဖြစ်နေမှာပေါ့သဘောကျရှိတာသိဆိုလို့ရှိရင်သတ္တရဝင်နေမယ်အတ္တရင်လည်းဝင်နေမယ်ရှိတာကိုတော့ဖြင့်ဒကာရမတို့နှစိမ့်မပြိုင်နိုင်တဲ့အတွက်ရှိတုန်းကသူ့အတူတိုင်းရှိတာပဲကျွတ်တော့မသိဘူးကျွတ်တော့သိတဲ့အချိန်ကျတော့မရှိတာပဲသိမှန်ပါဗျာကျွတ်တော့သိတဲ့အချိန်မှာမရှိပါဘူးဒါဖြင့်ရှိတုန်းကဘာခေါ်ရမလဲအင်းကြည့်လိုက်တော့မရှိတာဘာတော့အဲ့ဒီလက္ခဏာကိုမရှိတဲ့လက္ခဏာကိုဒကာရမတို့ရှိရကမရှိတဲ့လက္ခဏာမသိလိုက်ဘူးလားသိတာလေးဘာခေါ်ကြမှန်ပါဗျာဒီသမားလေးတွေသမားကမှန်ကန်ဒိဋ္ဌိကမြင်တယ်ပေါင်းလိုက်တော့အမှန်ကန်မြင်တယ်အမှန်ကန်ဘယ်လိုမြင်နှုန်းဆိုတော့အနိစ္စရဲ့လက္ခဏာကိုအမှန်ကန်မြင်တယ်ဘယ်လိုမှတ်ကြမလဲဒါကတရားသားကြီးပြောနေရတဲ့တကယ်အလုတ်ခွန်မှာအမြင်မှန်ကိုပြနေရတဲ့တွေ့ဒကာရမတို့ကပုံမူဂိယုဆက်ရမယ်နေလို့မှတ်ပါအလုတ်ခွန်ကိုအမှန်ကန်ပြနေရလို့နော်မှန်ပါဗျာ gain တာဖြင့်ဘယ်တရားပေါ်ပေါ်ပေါ်ခြင်းနဲ့ပုရိသင်စိတ်ပေါ်ခြင်းတာပေါ်ပေါ်လာရင်ဘာခေါ်ကြမှန်ပါဗျာကြည့်လိုက်ညာနဲ့ကြည့်လိုက်စမ်းမှန်ပါဗျာအင်းမရှိတော့ဘူးမရှိတာကနိစ္စဤလက္ခဏာဒါဖြင့်နောက်ကသိတာလေးကဘာကိုသိကြုံလို့မေးလို့ရှိရင်ဘယ်နဲ့ပြောကြမှန်ပါဗျာအဲနောက်ကကြည့်တိုင်းကြည့်တိုင်းအနိစ္စဤလက္ခဏာကိုသိရနောက်ကကြည်တိုင်းကြည်တိုင်းဒုက္ခ၏လက္ခဏာကိုသိရမှာ။နောက်ကကြည်တိုင်းကြည်တိုင်းအနတ္တ၏လက္ခဏာကိုသိရမှာဆိုသဖြင့်ဩဒါယံပေါ်တာကအိဋ္ဌာမရှိတာကလက္ခဏာပေါ်တာကဒုက္ခမရှိတာကပေါ်တာကအနတ္တလို့ရင်တော့ဒီလိုပါအနတ္တရောက်မဲ့တရားပေါ်လာတယ်အိဋ္ဌာရောက်မဲ့တရားပေါ်လာတယ်ဒုက္ခရောက်မဲ့တရားအဲ့ဒီပေါ်လာတော့ကလည်းတကသစ်တကအုံးတို့သူပေါ်နေတော့နောက်စိတ်ကြွလို့ရှုတဲ့စိတ်ကလည်းမပေါ်နိုင်သေးဘူးမပေါ်နိုင်သေးတော့ဘုသူ့ကိုကြွတော့ကမြင်တယ်လို့မဆိုနဲ့အင်းနောက်သေးချာပြန်ပြီးကြည့်လိုက်တဲ့အခါကျတော့သူ့တွေ့တာလက္ခဏာသွားတယ်လက္ခဏာကဘာလက္ခဏာတော့မေးတော့မရှိတဲ့လက္ခဏာလက္ခဏာကဘာပါလဲမရှိတဲ့လက္ခဏာသွားပြီးဒီကလာတွေ့လိုက်တော့မရှိတာကဒကာဓမ္မတို့ပင်ကိုယ်ကဘာမှမရှိတာလားအနိစ္စဤမရှိတာလားအနိစ္စရောက်မဲ့တရားဤမရှိတဲ့လက္ခဏာကိုတွေ့ပါတယ်သဘောကျအနိစ္စရောက်မဲ့တရားဤဒါဖြင့်ရှိနေအနိစ္စမရှိမှသာလျှင်လက္ခဏာကသူ့လက္ခဏာကထင်ရှားတယ်ဒါကြောင့်လူတူးတယောက်ကိုမင်းတို့သိမယုံကြနဲ့ဦးနှင်းတော့အကဲခတ်အောင်ဆိုတာဒကာဓမ္မတို့လူတူးတယောက်ကိုခင်ဗျားတို့အိမ်မှာမွေးကြတဲ့ခါကြလို့ရှင်သိပြီမချင်းမွညာနဲ့သိမရောနှောကြနဲ့အကဲခအောင်ဆိုတာဒကာရမတို့နောက်သူ့လက္ခဏာကိုကဲခမှာမှန်ပါဘူး။ဘာကဲခမှာလဲ။သူ့ကိုအခုကဲခနေလို့ဘူပဲ။နောက်ကြအောင်နောက်ကြအောင်ကဲခရမှာမဟုတ်လား။ဒီကခိုးတဲ့တလားဖွဲ့တဲ့တလားကောက်တဲ့တလားချစ်တဲ့တလားဂုံးတိုက်တဲ့တလားမဆက်ရှိသေးနဲ့သူ့လက္ခဏာနောက်မှာပေါ်မှာရှင်းညာဒီမှာလည်းပေါ်နေတော့ဘယ်နဲ့ခေါ်ကြမလဲ။အနိစ္စကြီးလိုက်တဲ့အချိန်ကျတော့မရှိတော့မရှိတာကသူ့လက္ခဏာပေါ့သဘောကျပေါင်းလိုက်တာဖြင့်အဲ့ဒါကိုနောက်ကနေပြီးသိတာကဗာဒိဋ္ဌိ
ဒါဖြင့်တမာရိရှိဆိုတာအိဋ္ဌလက္ခဏာသိမှတမာရိရှိအနတ္တလက္ခဏာသိမှဒါကြောင့်ခရကအိဋ္ဌလက္ခဏာသုတ်ဒုက္ခလက္ခဏာသုတ်အနတ္တလက္ခဏာသုတ်လို့ခေါ်လိုက်လက္ခဏာမပါဘဲနဲ့မပြီးဘူးကွာရှင်းရပါလားဩဒါဖြင့်ဒကာသစ်တို့ရှုတိုင်းရှုတိုင်းထင်ရှားအောင်လို့သာပြောတာပါခင်ဗျားတို့တွေ့တာကတော့လက္ခဏာကြီးတွေ့တာပါပဲမရှိတဲ့လက္ခဏာမရှိတဲ့လက္ခဏာမရှိတဲ့လက္ခဏာကြီးတွေ့တာပဲသဘောပါအဲ့တော့မရှိတဲ့လက္ခဏာကအနိစ္စလက္ခဏာမရှိတဲ့လက္ခဏာကိုသိတာကဒါဖြင့်တမာကမှန်ကန်တာဒိဋ္ဌိကမြန်တာပေါင်းလိုက်တော့အမှန်ကန်မြန်တာဆိုတော့အနိစ္စလက္ခဏာကိုတွားမြင်တယ်ဒါကြောင့်ငါမပြောဘူးလားဒီပုဂ္ဂိုလ်ဆိုးတယ်ဆိုတာဟောသူ့လက္ခဏာနောက်မှသိသူရှိဆုံးသိတာကသူ့လက္ခဏာနောက်မှသူအလုံးပေါ်လာမှသိတာအဲသူတဘောတတိအဆုံးပေါ်လာတာသိမှလက္ခဏာသိဒါဖြင့်ဓမ္မတို့ရှိတာအနိစ္စလို့ပြောပြီးတော့မရှိတဲ့သဘောလေးဟာကသူအနိစ္စရောက်မဲ့သဘောလေးပေါ်လာလို့အနိစ္စလို့ဆိုလိုက်ပါတယ်သဘောရရှိတယ်ပေါ်လာတဲ့သဘောလေးရပါတယ်အနိစ္စမရောက်ဘဲနေမှလည်းရောက်မှာအဲ့ဒါကြောင့်ပေါ်လာတဲ့ဓမ္မလေးပါခေါ်ကြညံနေကြည့်လိုက်တော့မရှိတော့လက္ခဏာတွေ့ဟောင်းလာရဲ့အနိစ္စလက္ခဏာနော်ကဲတော့ငကူတုံးကတည်းကအနိစ္စတွေ့ထားတော့ဩငါပဲသူပဲလို့ဆိုတော့တက္ကရာတိကြားခုသေးရဲ့နောက်မရှိတာတွေ့တော့လဲဩဒီဥစ္စာငါမဟုတ်တာသိကြလိုက်တာဒီလိုနှစ်ချက်ဝေဖန်လို့ရပါဘုရားပရမတွေ့တုံးကတည်းကဖြစ်ပေါ်လာတဲ့တရားလေးအနိစ္စလို့တွေ့ထားနောက်ဉာဏ်နဲ့ကြည့်လိုက်တော့မရှိတဲ့လက္ခဏာတွေ့လိုက်တော့ဒကာသစ်တို့ဒကာအုံးတို့ကစဉ်းစားပါလားဩဒီဥစ္စာဒီကားလို့ဆိုရင်ဖြင့်အနိစ္စဆိုတဲ့တရားအနိစ္စရောက်မဲ့တရားမို့အနိစ္စလက္ခဏာပဲပြသွားတယ်လို့တမာရိဋ္ဌိကဆုံးဖြတ်ချက်မချဘူး။အဲ့ဒီဆုံးဖြတ်ချက်ချတာကိုချရတဲ့သဘောလေးဘာခေါ်ကြလဲ။ဒီတမာရိဋ္ဌိဆိုတာတမာကမှန်ကန်တာ။တပည့်ကဒိဋ္ဌိကမြင်တာအမှန်ကမြင်တယ်တဲ့။ဖြစ်ပေါ်တုန်းကလည်းသူအနိစ္စလို့မြင်တယ်။နောက်ကြတဲ့အခါကျလို့ရှင်တကယ်တမ်းညာနဲ့စူးစိုက်ကြည့်လိုက်တဲ့အခါကျလို့ရှိရင်သူ့လက္ခဏာကိုသေချာမြင်လိုက်ရမြင်လိုက်ရဘူးလားဒါဖြင့်အနိစ္စလက္ခဏာဆိုတဲ့ဥစ္စာဒကာဓမ္မတို့အနိစ္စမရှိဘဲနဲ့အနိစ္စလက္ခဏာပြောလို့မရဘူးဒါကြောင့်ပေါ်လာတဲ့ဓမ္မဘာခေါ်ရမလဲညာနဲ့ကြည့်လိုက်တဲ့အခါမရှိတဲ့လက္ခဏာပေါ်လိုက်တော့ဩအနိစ္စနဲ့လက္ခဏာနဲ့ဟာတခြားကြီးပါလေသေသေချာချာမှပါဒီဥစ္စာခင်ဗျားတို့သိသိချာချာမှတ်လို့ရှင်ဒီဥစ္စာပြောရတာကလွယ်ကူတာမဟုတ်ဘူးစကားတော့ဖြင့်နှလုံးနဲ့ပဲစကားတော့နှလုံးနဲ့ပဲတရားဓမ္မတို့တော့အယူဆမှာသိရည်ကြီးနေမလို့ရှင်ခင်ဗျားတို့အနတ္တလက္ခဏာသုံးဆိုတော့အနတ္တကဘယ်သူလုံးလက္ခဏာကဘယ်သူလုံးမင်းခင်ဗျားတို့နှစ်ခုခွဲမေးရင်ဘယ်သူမှဖြေတတ်တော့မှာမဟုတ်ဘူးဖြေရပါ့မလားအခုတော့ဒီလိုယူလိုက်ပါဝိသုဒ္ဓမတ္တကရာဆရာလေအနိစ္စန်ဒီခန္ဓာပြန်စကားနော်ခန္ဓာငါးပါးတပါးပါးပေါ်လာရင်အိဋ္ဌာသာမှလာရဲ့နော်လက္ခဏာကြတာဘယ်နဲ့ဘယ်နဲ့ဘာဟုတ်တော့အဘာဝထေနလက္ခဏာဖြစ်ပြီးမရှိတဲ့သဘောလေးကသူ့လက္ခဏာပဲသေတတ်တဲ့သဘောသေမယ်လို့ပေါ်လာတဲ့တရားလေးကသေသွားတော့ဟောသူ့လက္ခဏာမရှင်းဘူးလားကွာသေမယ်လို့ပေါ်လာတာကသေကံကြီးပေါ်လာတာကအိဋ္ဌာအဲသေပြလိုက်တာကလက္ခဏာဆိုတော့ဩငါပြောတာမှန်ဘူးလားကွာငိုရဲကဒီလူလက်မခံနဲ့လက္ခဏာလို့ရှိရင်ဒီလိုဖြစ်နေမယ်ဆိုတာသူ့လက္ခဏာမပြဘူးလားဒီလိုနှစ်ခုတွဲอยู่မှရတော့မှာပေါ့သဘောပါလားအင်းဒီဥစ္စာဒကာဓမ္မတွေကသမဉ္ဇဏနဲ့ထောင်လို့မရဘူးမျက်မှောင်ရင်အနိစ္စနဲ့လက္ခဏာခင်ဗျားတို့ရှုပ်ချည်ရဲ့မရှုပ်ဘူးလားရှုပ်ပါဒါဖြင့်ပေါ်လာတဲ့တရားတွေဘာတရားပေါ်လာလားကိုယ်တဏ္ဍာန်ဘာဆိုရမလဲအဲအနိစ္စလို့သိလိုက်ကြတဲ့ကတမာရိရှိဖြစ်ပြီသမားလေးဖြစ်နေပြီတဲ့အနိစ္စဆိုမှအနိစ္စရောက်မဲ့တရားပေါ့ဗျာသဘောကျဒီတဲ့ကောကငါပေါ်လာတာသူပေါ်လာတာယောက်ျားပေါ်လာတာမိန်းမပေါ်လာတာဟုတ်သေးရဲ့သိကြသွားပြီနောက်ကြည့်လိုက်တဲ့အခါကျတော့ဒီလောဘလေးဖြစ်စေဒေါသလေးဖြစ်စေတောက်ပြတဲ့လက္ခဏာလေးမပြလားမင်းသူ့လက္ခဏာသူထုံးပြသွားပြီထိုးပြသွားပြီလို့မဆိုနိုင်ဘူးဒါဖြင့်ဓမ္မတို့
ဩအနိစ္စလက္ခဏာဆိုတာအနိစ္စအနိစ္စရှိမှလက္ခဏာပြနိုင်တယ်ဒုက္ခရှိမှဒုက္ခလက္ခဏာပြနိုင်တယ်အနတ္တရှိမှနုငဘောမှာဘာမှမရှိတဲ့ဥစ္စာဖြင့်လက္ခဏာကဘာသွားပြအဲ့ဒီလိုမဝေဘန္တပိရှင်မဖြင့်တခါကျွယ်သိဆိုးသွားတာနော်ကဲအခုရှင်းပါဗလားအနိစ္စနဲ့လက္ခဏာကွဲဗလားဖြစ်ပေါ်လာရင်မနဲ့ဆိုကြမယ်ကြည့်လိုက်လို့မရှိတဲ့ခါလက္ခဏာပဲပေါင်းလိုက်ဟောတာဖြင့်ခင်ဗျားတို့ကအနိစ္စနဲ့လက္ခဏာနဲ့ဟာတရားဓမ္မတို့အနိစ္စရှိမှလက္ခဏာပြရတာနော်အနိစ္စရောက်မဲ့တရားမှမရှိလို့ရှိရင်လက္ခဏာပြဖို့တော်ခင်းပါတယ်သဘောကျကောင်းပြီဒါဖြင့်ခေါင်းငါပြောခဲ့တဲ့စကားပြန်နေကုန်ချုံအနာပေါက်တာမှမသိတဲ့ပုဂ္ဂိုလ်ကအနာပြောက်တာလည်းမသိပါဘူး။သိပါဘူး။ဒါနဲ့အယူပေါ်ဗျာ။သဘောကျ။အနာပေါက်တာမှမသိတဲ့ပုဂ္ဂိုလ်အနာပြောက်တာဘယ်လိုသိ။မသိနိုင်ဘူးဆိုတာကသဘောကျ။ဒါဖြင့်ခင်ဗျားတို့အနိစ္စရောက်မဲ့တရားပေါ်လာတာကဘာလေးပေါ်လာပေါ်လာအနိစ္စရောက်မဲ့တရားပေါ်လာ။ဉာဏ်နဲ့ကြည့်လိုက်တဲ့အခါကျတော့မရှိတော့ပျောက်ပြက်သွားတယ်။အတန်းပေါင်းလိုက်ဒါနဲ့အနိစ္စနဲ့လက္ခဏာနဲ့ကတရားဓမ္မတို့အနိစ္စရှိမှလက္ခဏာပြမှာပဲအနာပေါက်မှပျောက်တာပြမှာအနာပေါက်တာမှမသိတဲ့ပုဂ္ဂိုလ်ကပျောက်တာလည်းသူသိတော့မှမဟုတ်ဘူးတပည့်ကြဒါကြောင့်ဘိဓမ္မာဘုရားဒေသနာတော်တွေကအမှန်တမ်းမှသိငွေ့နေနေခက်ခဲတယ်ဆိုတော့တရားအောင်လို့ယုံလားဒါကြောင့်ဝိသုရိမတေကရာဆရာအနိစ္စံဒီခန္ဓာပြန်စကံဆိုခန္ဓာငါးပါးတဘာဝယူ بوا တယ်အနိစ္စဆိုတော့အဲ့ဒါယူမှတဲ့တယ်တဲ့နှုတ်လက္ခဏာပြောကြမှာမဟုတ်ဘူးဆိုတော့ဦးဖြစ်ပြီးမရှိတဲ့သဘောလေးကသူ့လက္ခဏာပေါ့ကွာဖြစ်ပြီးမရှိတဲ့သဘောလေးကဒါဖြင့်ဒီလိုမှသဗ္ဗေသင်္ခါရအနိစ္စနဲ့ဘွားကိုက်သဗ္ဗေဒံသင်္ခါရဒုက္ခနဲ့ရောသဗ္ဗေဓမ္မာအနတ္တနဲ့အေးဒါဒီလိုကြမှာပြီးတော့မှဒီကခင်ဗျားတို့နာနေကြဖြစ်တဲ့အနိစ္စလက္ခဏာဒုက္ခလက္ခဏာတို့အနတ္တလက္ခဏာတို့ဆိုတော့လက္ခဏာတွေကအရေးကြီးဘူးလားကြီးပါဘူးတကယ်လို့လက္ခဏာကိုမသိဘဲနဲ့ခင်ဗျားတို့အနိစ္စကိုသိနေမယ်လို့ဆိုလို့ရှိရင်လေတဲ့အထယ်ရှိနေမှာပဲမှန်ပါဘူးမရှိဘူးကြီးပါဘူးအဲဒါဖြင့်ဒီကဓမ္မတို့အနိစ္စနဲ့လက္ခဏာဖြင့်ဒီကကျွေးရှင်းမလားရှင်းပါဘူးခင်ဗျာ